နာမည်ကြီးတင်ဆောင်ပေါင်းများစွာရဲ့ Academy ဆုရမြန်မာရုပ်ရှင်စကားကောင်းများတခိတခါကအောင်မြင်ကြောကြားလူကြိုက်များကဲ့သို့မအီအီဝင်းစီစဉ်ထားသည့်မြန်မာစကားများနှင့်ဖြော်ဖြည်းရေးအစီအစဉ်ပေါင်းများစွာကိုကြည့်ရှုနိုင်ရန်အတွက် Lucky 7 Production YouTube Channel လေးကို Like and Subscribe လေးနှိပ်ထားပြီးဖို့မမိကြပါနဲ့နော်在哪里？你怎么来？小小表哥。啊？我是他的表妹，在俺家呢，你也不会了。你呢？对呀，没错。怕不着你，在俺家里最近。嗯，你呢？对呀，没错。对面那个碰上来没的。啊？都把那个。ပါပြီရှင်။အမေယုံကြည်မမိုးရတာမျက်နှာနဲ့ဆက်ပြီးပြီနဲ့။ဟုတ်ကဲ့ဒီမှာဟုတ်ရပြီပါပြီကော။ဒီမှာခရောင်။မင်းဘုကောင်မလေးစီကမင်းကိုခိုးဆက်နေအောင်။ဟမ်။ဟဲ့။ဘယ်ကောင်မလေးကိုပြောရလဲ။ဟိုဇလန်းလေးကိုပြောရမလား။အာဒီကောင်ဘာဖြစ်ရှိလို့ရော။ဒီဟာလေးတယောက်ပဲရှိနေတာ။ဇလန်းလေးဟုတ်တယ်။ခရောင်။ဘာမင်းလိုမျိုးကလေးသုံးယောက်ပြီမို့။မကစစ်စစ်။ပျော်တယောက်စီကိုပျော်တယောက်ကခိုးဆက်လာဘာမှမဆက်ဘူး။မာကလေးတော့ဘာဖြစ်ပါခဲ့လဲမင်းကမင်းမင်းစဉ်းစားကြတာပါဟိုအတန်လေးပဲကြားတယ်ရုပ်လည်းမမြင်ရဘာလည်းမမြင်ရနဲ့အဲ့ဒါကိုစိတ်ကူးရင်တယ်ဟုတ်ပါဘူးလေထဲတိုက်ဆောင်မင်းကလည်းစိတ်ကူးရင်ကြတာကိုရှိလို့လားပြောပါထိတ်ကလေးပုတ်ပုတ်ပြီးတော့ထွက်ပြန်တာတော့တော့မလို့တော့စိတ်စိတ်ကူးရင်ထိတ်ပုတ်ဖို့နဲ့တခုပဲပြောင်းမင်းမပြောပါနဲ့ဆက်ပါဆက်ပါပြောင်းပြီးသားဟာမင်းကိုငါဦးလေးကသူ့ရင်သားကိုခေါ်နေတယ်မနေ့ကခေါ်နေတယ်သူခီးထွက်မလို့တဲ့အဲ့မင်းကိုအိမ်မှာဆောင်ပိုင်းမလို့ဒါတော့မင်းလည်းလာပါလား။အားရှိ။ဘုံဝိုင်းတော့ခဲ့။အဲ့ဒီဟိုမင်းပုံစံစက်နေတဲ့ဇလန်းလေးဆိုရယ်ကောင်မလေး။ဘာလို့လဲ။ငါတို့ပြော။အဲ့ဒါအဲ့ဒါကျွန်တော်ပြောတာ။အဲ့ဒါအဲ့ဒါကျွန်တော်ကလား။ကျွန်တော်လည်းမေးလာ။ကျွန်တော်မေးရင်မသိဘူးမသိဘူးလို့။ဒါမျိုးလားဒါမျိုးဆိုတော့ကြောက်ရအောင်နော်။နောက်တစ်ခါဝင်ပြောမင်းဖိုင်ချမယ်။ဖိုင်ချလည်းချ။လက်သေးဖို့ရည်ကြီးလား။တကယ်မသိဘူးအတားမဲကြောက်လို့လူချင်းတစ်ခါမှမတွေ့ဘူးဘုရားစုမိုးချိုးပြေမွေးကတ်မသိဘူးမသိတဲ့ကိစ္စကြီးကိုကွာဘာမှမရတဲ့ကိစ္စကြီးကိုမင်းရတယ်ဒီမှာမင်းပဲလာပါအပြိုကြီးတောင်လုံးရှိနေအောင်မေ့နေလားဟဲ့ဘယ်သားမှငါအပြိုကြီးပဲတို့ထိခိုက်ဘာဆိုင်လို့လဲဟုတ်တယ်လေဖိတ်ချင်းမေ့ကုန်ရပြီဟုတ်လားဖိတ်ချင်းမေ့ကုန်အပြိုကြီးဟုတ်တယ်ဒီအပြိုကြီးအပြိုကြီးငါသိရတော့ဟာနေတော့မောင်ငါကြောင့်လို့မကြိုက်တော့ကွာဒီမှာဟုတ်တယ်နေတာဟုတ်ရဲ့ကိုယ်စိတ်ကိုစားတာဟဲ့ငါတို့မျိုးစားဆက်မရဘူးခင်ဟုတ်ဆိုရင်ဒါတဲ့ဆင်းမင်းမတီးတော့ပြင်အနာကလေးလုပ်ပါဆက်မှာရတော့ဘူးကန်စားမဲ့တော်တော်လေးတွဲများများတွဲဖောက်ပါရပါဟာမင်းတို့တိတ်ကြောချာဒီကန်စားမဲ့တော်မင်းစရောဘောလုံးနေတယ်တော့မင်းကငါစောင့်နေတော်တော်ချိန်ကြွားပြီဟွန်းသူစောင့်ခဲ့ပြီလေမင်းငါစောင့်မလေးဒါမင်းကြားချင်းကြားချင်းအတွက်မတပိတ်တယ်ဟာဘာမှလည်းမစားဘူးစိုင်းစိုင်းစိုင်းကွာတိုက်ကွာငါဘိုက်စားနေပြီကိုကြားတယ်မြို့ကြီးမြင်နေရဟာငါတို့ရောရောက်များများဟုတ်လားပြောကြီးအပြည့်ရောစေတနာမရှိဘူးသိတယ်ဘာကျအချိန်တိတ်မကော
ตาเนี่ยเอ้ยแล้วก็ดีลาไปแล้วไม่ไปกันแล้วดูไปแล้วไม่ป้องเลยกูซ้าเลยอ้าวสิมาหมดทีนี้ซ้อยอยู่ป่ะเอ้ยตบๆนี่ไม่ได้จริงแล้วเนี่ยไปยังอยู่ได้ไงเฮ้ยบาลีก็ต้องบ่จ่าได้จ้ะอ้าวจ้ะบ่ป่าวเสียเอ้ามากูบ่เอาเนี่ยกูซ้ําจ้องเปียวอยู่สินี่จ้ะเอ้ยเสียเนี่ยปรมาลีตรุเนี่ยกูนี่กูรู้มันเทนน่ะอ๋อไม่ตบเสียบ่เอาเงินๆเลยอ่ะไม่ป่ะแม่เลย ไอ้กูสร้างมาไอ้น้องจ้าเลยเจ้าไอ้กูโม่เอาตู้อุลี่อะตู้เย็นหรือตู้อาโก้ดีอะล่ะเสียไอ้มัวอย่างนี้เป็นเรื่องยามไอ้น้องจ้ามันตีบอกว่าอะไรเจ้าก็กับพี่ชายน้องจ้าเลยเนี่ยไม่เอาเลยตึกบอกจะทำอะไรตึกยาวสุดนี่ตึกอยู่โอ้ยดีกูไม่บอกเลยเลยลูก ฮ่าคุณเด็กเลยมาให้พี่อุ้ยใส่ทำไมเนี่ยไม่อยากอุ้ยพี่มาดูเจ้าก่อนเลยพี่ป้องดูตัวไม่ได้เหรอน้าเลี้ยงยี่เจ้าก่อนเลยไม่เอาเลยเจ้าก่อนเดียวเจ้าย่อพ่อบอกที่ฟงอุ้ยไปบีร์ดอไม่ตีน่ะทาร์เลยดอเนาะอุ้ยอุ้ยพ่ออยู่ตัวเลยอยู่มาตัวบอกงานรู้ว่าเบย์ยังรู้เบย์ป้องแม่มาไม่ตีรู้เนาะจังจี้สูบีร์ดพี่ยักษ์เชียงยังพี่สูบีร์ดประกันยักษ์เชียงยังลุลุลลั่นละตัวจริง ผมป้าตัวลูกชิ้นนอกจากลูกเดียวงาสิวไล่ละเอ้อไล่มาแล้วในอันนู้นแต่เมื่อเด็กเขาก็ท้าดีแค่ละอาจารย์ชิ้นเองเขาก็ไม่รู้สิวเสมาบอกว่าลูกจีโน่รู้อาจารย์ชิ้นรู้เสด็จยังอีอะไรลูกไล่ที่เราง้าสิวเสมาสู้ลูกแต่เมื่อเด็กเขาท้าแค่ละบาสุว่าเราลูกลูกลาลาเปียวป้าตัวยังเนี่ยที่รอกที่มาเราจังเลยกงชิ้นยังเนี่ยกงเปียวอะไรเนี่ยเขาเรียนยิ่งมีหลังตัวยังดอมะง้าสิวอาจารย์มาจ้าเนี่ย เดี๋ยวเดี๋ยวชาวบ้านลูกอะไรจะมาจ้าเนี่ยตัวดูว่ากูไม่จีนอะไรชาเลยเนาะใช่ไหมแต่ดาวเลยเฮ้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 ยเ
မင်းကမိန်းမနဲ့ကောင်လေမင်းဒီအိမ်မှာလာအိမ်နိုင်လို့လာပြီးတော့ပြောဟောင်းမယ်ကောင်မင်းကသူ့လောက်စိတ်ချလို့ညမာရီလေးအဲ့ပြန်မှကျွန်တော်သတိပေးမလို့တီဗီသားဖြစ်နေတဲ့အတွက်သတိပေးရမလို့ဟာမှန်ဟာเฮ้ยๆตั๊วๆๆๆๆๆโนๆๆๆใช่ๆเออมาเมื่อกี้นี้แหละเออขอโทษครับขอโทษครับขอโทษครับโทษครับครับเฮ้ยไว้ดีกว่าครับฉันจะไปต่อเออไม่อยากต้องลงไปกันนะไปต่อกันยังไม่ได้ยินดีครับอุ๊ยรู้ว่าเบลอิงซะต่อจังเออไอ้เรากูก็ไม่ပြောနိုင်နေတာတို့တငယ်ချင်းတော့ကဲကား3စီးอ่ะထောက်ကြံကြမှာส่งရမယ်ဟုတ်အဲ့ဒီမှာတွေ့ပြီးတော့แม้ခွဲส่งဖြတ်မယ်เนาะအဲ့တော့แม้နိုင်တဲ့စီကိုตั้วมาเลยยีโอตั้วมาล่ะมันทะเลโกตั้วมาล่ะบอลไนโกซิมมาล่ะไอ้นี่จ้ามาပြောနိုင်มากว่าอุ๊ยว่าดิแกกอลีเหรอเฮ้ยกอลีโลနေနိုင်โนแลตัวมาจ้ามานี่ล่ะไม่ตื่นหรอมะล่ะเออยาซียาซียาซีไอ้นี่เออแกลุกๆๆๆကြော်လေးကြီးပဲဟုတ်လားသူတို့မှာပါးစရာပတ်စံကုန်းမှပြန်လာမှာတော်တော်များများမဟုတ်ဘူးရောအကြောင်းကုန်းကလည်းမတို့တက်ကြည့်လိုက်အဲ့လိုနေနေမှာမဟုတ်ဘူးဟုတ်တာရောနေပေါ့မင်းမနေ့ကပြီးတော့သူသွားပြစ်သွားပြစ်တယ်ငါမင်းမကိုပန်းတော်လိုက်ပို့ပေးရအောင်ဟာနေချင်းပြန်လာ
မမဘူးတုံးလေးရောက်တော့ကြာမယ်ဘုရားလေးဘုရားလေးဟယ်လိုဆလန်းလေးလားမလည်းပြန်တွေ့ကြတယ်ရတာပေါ့မလည်းကကိုအားကိုခွင့်ယူတာအဲ့ဒါဆိုရင်ဘယ်မှမသွားနဲ့အိမ်မှာပဲစားမယ်မလည်းပြန်ဆက်နေတိတိတို့ရတာပဲအိမ်မှာစားမယ်ဇလန်းနေကကိုကိုတို့တည်လို့လားတည်တာပေါ့ပထမနေရင်စားဝင်တည်တယ်အခုရောက်နေတယ်ဦးလေးကြီးနဲ့တည်တယ်အဲ့ဒါဆိုရင်ဟိုစားဝင်လာမလားဒီဦးလေးရောလားရတယ်ဘယ်လိုပဲဆောက်ဆောက်ပြည့်ရင်ပြီးတော့ဆောက်နေတယ်နော်တက်တာတော်ပြီတော်ပြီလူလူလူဘာလဲတော့ဘာလဲဘာလဲတော့ပြောမပြောငါဘာမှမကြဘူးမင်းကကြည့်ကြည့်လုံးနေမင်းကဆန်းနေတာဇာလန်လေးယူလာအော်ပိုင်ရွာငါမရှိရနာပါလို့ဆိုငါချောင်းလို့ဒီအိမ်မှာရှိတဲ့အပေါက်တွေကိုငါသိတယ်ကဲကျန်တော့ဇာလန်လေးကမိတီအိမ်မှာရှိရဘလို့သိဒီမသိဘူးဘာလဲမသိဘူးဘလို့ဘလို့တိသွားလဲမသိဘူးအတိရေးမကြည့်ဘူးလေဒါရေးကြည့်တွေ့ရမှာနော်ဆက်နေတာကြီးအေးပါအေးပါပြောနေပါပြောနေပါဟိုကလာတော့မှလေရုပ်ကြီးကမျက်လုံးကစောင်းစောင်းတော့ခေါ်ခေါ်ပတိမရှိနေလို့ဘလို့လုပ်လဲThank you.
နာမလို့ဟောဟုတ်တာနာမည်အတိပြီးသားပဲဟောဒါမဲ့ဇလန်လေးနာမည်ကျွန်တော်မသိသေးဘူးနာမည်ပြီးပါကျွန်တော်ကိုယ်တိုင်ဝတ်ထားတာဇာတ်လမ်းလေးလာမယ်ဆိုတော့ကျွန်တော်ချက်လိုက်ပြီနော ちょっと。でも、目が、ざらにも。あ、だだな。俺、ウビだ。今もしよ。切り捨てとある。今5でやって。目や、ディマ、バネやねんまだ。ちょっと、どう。あ、やったもん今。9や。မဖြစ်ဘူးနဲ့တူတယ်ကြက်တနာပဲဒီမှာငါးတယောက်နဲ့နေတာမင်းရဲ့ဒီတယောက်လည်းဆိုမင်းနေရမှာပေါ့ဟမ်ငါးနဲ့ပြောက်တယ်နေရတယ်โอเคရလေရဆိုတော့မင်းနေရတော့ကြက်တော့ဟာလာနေရတော့အဲဆောစားပြီးလို့ကျင်နေတာဟောစားပါစားပါအားလုံးရတယ်အေးဟုတ်ပါဘူးအချင်းလူမျိုးဆိုတော့ကြီးစုလာတော့ပါစကားမပြောတတ်တာငငယ်တည်းရလားနောက်ကြဟောကြောက်ပါဘူးကြောက်လို့တော့အမေရပြီဟိုစားရပါရေးတယ်လားခါတယ်ဟုတ်ပါလားဟုတ်လားဆောင်းတော့ပါနိုင်ငံသားပါအလုပ်လုပ်နေဆိုမောင်လားသူမောင်သူ့အော်ဒီညာသူတိရဒီညာသူတိသူ့ဘယ်လိုတိရစာမီးတယ်ဘူးဟောနင်းတိရရေးလိုက်စာအော်သူကလာလို့ရှိရင်ဒီလိုလာပါThank you.
ဟုတ်လားဟုတ်ပါတယ်မထုံးမမှာမမတော့မပြောကိုမိုးကရှင်းစီကိုဇလန်းလေးရောက်နေရပါလားဗျာရှင်းနဲ့ဇလန်းလေးနဲ့ဒီနေ့12နာရီချိန်နိုင်လေဟမ်အခုခင်ဗျားကဘယ်လိုလုပ်သေးတာလဲ ဟာဘယ်လိုလုပ်သေးတာလဲခင်ဗျားတို့ခုမိုးအောင်ရှင်းရလေအဲ့ဒါကြောင့်မလို့ရှင်လူမျိုးကြီးဖြစ်နေတာသိလားကျမတို့တောင်တော့ရှင်မမတ်မိတော့ဘူးလားဟာဒါခင်ဗျားတို့လက်ချက်ပေါ့အဲတနာလို့ဆရာကိုဖွင့်ပြောတာနော်ဆရာကိုတနာလို့လုံးဖွင့်ပြောတာဆရာကိုလေဇလန်းလေးဆိုပြီးတော့လေသိပြီတော့ပြောပြောနေတာအဲ့ဒါလေးထူးမွန်းနဲ့နုံနုံနဲ့ကလောက်ကြံနေတာဒီလိုက်ပါတော့ဗျာခင်ဗျားတို့တော်ရဲဆက်တာပဲဒီမှာကျွန်တော်ဒုက္ခတွေတော်ရောက်နေပြီရှင်းပါဒုက္ခရောက်နေတာတော့ပြောပါဦးကိုမောင်ရဲ့ဟောလာမယ်ဆိုတော့ချိန်တာဗျာဒီလိုပဲနည်းနည်းပါးပါးပြင်ရဆင်ရပြုတ်ရပြင်ရတာတော့ဗောအခုရောက်မလာဘူးရင်တမမှာလေဟာခင်ဗျားတို့တော်မှုရေနော်ဟုတ်မတ်မောင်ကျွန်တော်မနေ့ကတည်းကတော့ခွင့်တင်ပေးတော့ပါဗျာ။နော်။ဟာဖျော်ရည်ကိုမောင်မနေ့ကကြာအရန်ကိုအလုပ်များမယ်နေ။အမဟုတ်ဘူးလုပ်ပါဆရာပြောလိုက်။ဘသူ့ကိုမဆရာခွင့်ပေးမှာမဟုတ်ဘူးဟာ။ဟိုဒီမှာကျွန်တော်အိမ်မှာဘယ်သူမှမရှိဘူးဗျာအဲ့ဒါကြောင့်။အိမ်မှာအိမ်မှာဘယ်သူမှမရှိဘူးလို့ရှင်လဲ။တော့ရာပိတ်ခတ်လိုက်တော့သိလား။ဟေးမရောက်ဆိုတော့ပြတ်တယ်။ဒီမှာကိုမောင်နေုံနေုံကျွန်မပြောပြမယ်။ရှင်မနေ့ကယုံလာလို့ရှင်ပတ်စံများများထဲခဲ့ယုံရောက်ရင်ကျမတို့အားလုံးကိုရှင်ပုတ်ွယ်ကျွေးရမယ်ကိုကျွေးလို့ကတော့ရှင်နဲ့ရှင်ဇလန်းလေးအကြောင်းကိုကျမတယုံလို့ပြောပြီး white half လိုက်ပါတော့ဆရာမနေ့ကညပတ်စံများများကျွေးတော့တယုံလို့ကျွေးရမှာတော့မကျွေးလို့တော့ဆရာတော့မျက်နာတော့ထားဆရာရှိအောင်ပြုတယုံလို့ white half ပါကောင်းကြပါဗျာထည့်တာပါခင်ဗျားတော့တော်တော်မှုရဟာနော်ကောင်းပါပြီကောင်းပါပြီเอ๊ะว้าว้าพาสิว้าพาสิว้าอยู่ละพาสิโคตรแซ่บอ๋อมึงดิดีไม่รู้หรอ
ไอ้อ๋อกูสึกาပြောနေတာမင်းဦးလေးပါกว่าဟာဦးလေးဦးလေးတော်ပဲတော်ပဲဦးလေးကိုပြောစရာရှိလို့ဦးလေးကျွန်တော်ပြောကြလားအဲ့ဒီမှာဦးလေးဟိုဟာဖုန်ဒီတန်တိလားဖုန်ဒီတန်အာမင်းပြောတာငါနားမလဲပါဘူးဘာလဲပြန်ပြောစမ်းပါဦးဖုန်ဒီတန်လေဦးလေးရဲ့မင်းဘာဒီဘာဒီပြောနေတာလဲတိတိကျကျပြောစမ်းမှာမကြားဘူးกว่าဖုန်ဒီရန်တိလား ရက်ကိုပြောတာလားဟောဘဘူးလေရက်ကိုပြောတာမဟုတ်ဘူးလေဦးလေးကလည်းအမလီကွာငါရေခဲတည်တာထဲမှာအရက်တည်းအပြစ်မင်းသိရသားနဲ့ဟောဘဘူးဦးလေးတောက်နေတဲ့အရက်ကိုပြောတာမဟုတ်ဘူးလူပြောတာလူလူဦးလေးတကယ်ချင်းလေဦးတော်ဝါလေဖုန်ဒီတန်လေဟာဘူရာယုံကပြောနေတာမဟုတ်ဘူးအခုငါပြောနေတာသင်မောစိတ်ကပြောနေတာကွာဟာဘဘူးဦးလေကျွန်တော်ကခဏလေးနားထောင်အရေးကြီးလို့ဟေးက မောင်ငါရင်ပြောမယ်မင်းနားထောင်ဟုတ်ကြားရလားပြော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 ဦးလေမြင်မြင်ပြောဒီမှာငါဖုန်းပေးဆောင်မှုမေ့ကြံရင်ခဲ့တယ်ဖုန်းဘာဖြစ်တယ်ဖုန်းပေးဆောင်မှုမေ့ကြံရင်ခဲ့တယ်ဟုတ်ဟုတ်ဖုန်းပေးဆောင်မှုမေ့ခဲ့တယ်အားဘာလို့မေ့ရမလဲအဲ့ဒါကိုမင်းသွားပြီးတော့ဆောင်ထားလိုက်ဖုန်းစာအုပ်ကအင်ကန်းနဲ့ကဘီလိုထဲမှာရှိတယ်ဟမ်ကြားရလားပြတ်တော့ပြတ်တော့နေဘယ်လိုဖြစ်နေတ
ရှိတယ်အဲ့ဒါကိုမင်းသွားဆောင်ထားလိုက်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဦးကခဏလေးမကြားတယ်မကြားတယ်ကျွန်တော်ဒီမှာပြောပြရရှိသေးလို့ဟမ်ဟမ်ဟယ်လိုဟယ်လိုဦးလေးကျွန်တော်ပြောတာကြားလားဟယ်လိုမောကြားတယ်ဦးလေးတောင်ကျွန်တော်ကြားနေတယ်ကျွန်တော်တောင်ဦးလေးကြားလားလို့ဟယ်လိုဟယ်လိုဦးလေးဒီမှာဖုန်တီးတယ်လေဖုန်ဟယ်လိုဟယ်လိုအာကွာဘယ်လိုဖြစ်တာလဲဘုန်းကလည်းစကားပြောလို့မကောင်းပြတ်တောင်းပြတ်တောင်းနဲ့ကတော်ပါပြီတော်ပါပြီနော်ဟယ်လိုဦးလေးI'm sorry.
မအတူတူအိမ်ဟာမလုပ်နဲ့လေဟာမဖြစ်ဘူးဘလို့လို့အိမ်လို့ရမှာလဲအဲ့ကျော်ပဲကျွန်တော်လာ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 မဖြစ်ဘူးဒီမှာနေရအိမ်လို့မဖြစ်ဘူးလေဟာချုပ်ကုန်ဟောမင်းကလေးကျောင်းကယောက်ျားလေးမင်းကလေးနဲ့ယောက်ျားလေးတကယ်နဲ့အတူတူအဲ့လိုမရဘူးပြဿနာရှိกะดิเนาะกะดิกะดิ
ဟဲ့ဒေသနဲ့ပြောတော့ဟာဇလန်းလေးရှိပြီဇလန်းရှိလားဇလန်းလေးဒီဟုတ်ဒီတော့ကဖိုင်းနဲ့မိနေကြီးဖိုင်းနဲ့ ရှိရဲ့ဘူးလေတချင်ကြီးလို့ဖြစ်ကြီးအင်းတချင်ပြောလို့ဟာကြီးလေဟာကြီးရဟာဒီရက်ကတော့နော်စကားသိပ်မများလေဟောခဏလေးကနော်ဒီလေးလိုက်တယ်နေခင်းကြကိုတော့ဟုတ်ပြီလားဟေးဟာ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 
我咋就一眼巴溜的？巴溜巴溜巴溜，妈呀！ตุ๊ตังเงินเจียนตุ๊มาไม่พอไปแล้วเดี๋ยวลาญาเราก็พี่นี่มาสู้เลย
မသူ့ပုံမင်းနဲ့ပါအကက်ခတ်ကြည့်ပါလားကွာ။အော်ကဲသူ့ပုံစံကတော့အစ်စီကြီးပေါ့ဘာမှတိတ်ယူလို့မရှိ။တခုတော့ရှိသေးကွာ။ငါဦးလေးကညမာတပီလုံးမှာသူ့အတိမိတ်ဆွေတွေကြီးပဲ။အဲ့တော့ဖြစ်လဲဖြစ်နိုင်တယ်။အာတော်ကြကြတော့မှသူ့မိတ်ဆွေဖြစ်နေလို့မင်းကလက်မခံတာရင်မင်းကိုပိုးပြီးဦးလေးကစိတ်ဆိုးနေမှာ။အတူလို့ကွာ။မင်းကြည့်ကြက်ပြီးတော့လက်ခံထားလိုက်။အဲဦးလေးဖုံးဆက်တော့မှအချိုးချောင်းရှင်းပြလိုက်ပေါ့ကွာ။ဟုတ်လား။ဒီငါလည်းအဲ့ဒါပဲစောင့်နေရလေ။ဒါမှဥလိရလည်းဘယ်တော့ဆက်မယ်မှမသိဘူးဟေးမ။အနေမောင်မင်းရောဘယ်တော့ပြန်လာမှာ။ငါနောက်ထပ်3-4ရက်လောက်တော့ကြာအောင်ပါကွာ။ငါပြန်လာရင်လည်းမင်းစီကိုရောက်ရင်ငါဖုံးဆက်လိုက်မယ်ကွာ။အေးပြီးရောပြီးရောအများတော့ပြန်လာတော့ရော။အေไอ้เดซูไอ้เดมันเนี่ยมายงตูตั้วมาเนี่ยเนี่ยมายงตั้วจักไม่รู้หรอยงไปดิพี่จ๋าพี่จ๋ายังกูอยากปุ๊ดเนี่ยยังกูอยากปุ๊ดก็ไม่อยากแต่เข้าก็ไม่อยากเนี่ยดีเลิกซะอยากออกชาได้เนาะเคดูพอบ่พี่ชายพี่ชายมายีซ้าสิล่ะไม่สิเตี่ยวมาไม่ทาวูအဲ့ဆိုလို့ရှိရင်အခုကျွန်တော်နဲ့ဒီအိမ်မှာနှစ်ယောက်တည်းနေရမကြောက်ဘူးလားဟင်ကြောက်ဘူးယုံနေကျွန်တော်ယုံနေဒီကျန်ဟင်ဒီကျန်ကယုံနေကျွန်တော်ကမယုံဘူးကိုကိုကိုရုတ်ကြက်ကြီးစိတ်ခောက်ပြောင်းသွားဘယ်လိုလုံးလဲဟင်ဟာမရှိနဲ့တကယ်ပြောတာအကောင်ပြောတာစိတ်ကချိန်မြေးဖောက်ပြန်သွားနိုင်တယ်မလုပ်နဲ့အဲ့တော့ဒီညဟိုဒီချန်လဲဒီဒီချန်ခါမှာပြန်အိတ်ကျွန်တော်လဲကျွန်တော်ခါမှာအိတ်နေThank you.
你给我吃点肉呗，这哪能吃？Sorry， 我，不是讲你。
อ่ะเส้นมันเปลี่ยนได้หรอเส้นมันเปลี่ยนเอาเกี่ยวกับเกษตรเนี่ยเฮ้ยอ่ะไม่อ่ะเส้นมันเปลี่ยนแล้วแน่กว่านี่บ่นี่เหรอแม่แม่เอาบ่ลงมาสร้างเลยอ่ะเอาเฉยเลยแม่แหละแน่กว่าเราก็เนี่ยเอาลงได้เกษตรเขาผิดเนี่ยอ่ะมาตีเปียวเนี่ยงาได้ตีเปียวนี่แหละมูได้ก็ลาไม่ขึ้นเลยอ่ะเราไม่ปรับขึ้นอ่ะไม่ขึ้นเลยลาไม่ขึ้นเนี่ยไม่เอาเลยไม่ปรับขึ้นเลยเฮ้ยอ่ะขึ้นเลยเกษตรว่ะนี่มันตีกูด
来了就行，来小米多啊，对不？来吧，起我了。 Thank you.
你出门来呀？不会没有的啊！啊，我姐姐没事，来个没有，你没有在了。
喂，阿老爷，好不好？喂。 跟咱那不得比，咱不落地。我往俺这弄的就是俺用过去了，就那用。他们。
ဟာကွာဘယ်လိုဖြစ်ဖြစ်လဲဒီပြည့်ပြည့်တွေအလုံးသုံးသက်ကြည့်မယ်ဆိုရင်ဒီငွေတွေကိုယူသွားတဲ့လူကကိုမောင်မဖြစ်နိုင်မယ်လို့ယူဆရမှာ แล้วก็ว่าโอ้ก็มาก็ตนาดูบาลูขึ้นเนี่ยขึ้นเต็มเลยอ่ะขึ้นเต็มเลยบาลเราอยู่เนี่ยสอตันยองเซ็นเราชื่อเนี่ยเอาไอ้กองมาตันยองเซ็นจับไอ้กองมาดูเนี่ยเนี่ยส่วนนี้บาลูขอท้าให้ชื่อมาไอ้จ่าเนี่ยชื่อเยอะ ต้องยอดสูงต้องหมดกว่าเนี่ยโลกมันไม่ใช่ไม่มาเนี่ยอายชาลุยอ่ะเนี่ยเนี่ยเราจะไปที่สาวนี้ ကျမတို့ကတက်တယ်။ဟောကျမတို့ကလည်းညာဘုံကတော့မဖြစ်ဘူး။ကျမရှင်းပါဘူး။ဒါကတော့ဘာလို့များလဲ။ကိုကျက်တော့တော့။ကျမ
你看，你这边的菩萨啊，真是，真是行的，很特别。 ไปมาตัวลุงยาเราดิฮะจีน่าจีน่าจะเนี่ยมาขนาดขัวไหมไปมาขัวมาเลยอ่ะโอ้โหนั่นเนี่ยโมเลนเนาะมาโอ้โหกำลังมาโอ้ยเอาตัวไปหรอโอ้จงไม่การจะซื้อของมาเสียมาเดี๋ยวดีจังไปไปนะไปนะจีน่ามาลุง สอยเดียดดิฉันก็ติดอยู่แล้วติดเลยติดอยู่เลยดีมือดีอาเลยชีวิตตัวเราปกติมีเพียงลูกทากันแล้วไอ้พวกนั้นดิฉันเองเช้าเริ่มใช้ดีกว่าแล้วแม่ไอ้เงี้ยเนี่ยปังมาแค่ไหนสมมติว่าตู้ช่วยไม่ได้หรอกแม่ไม่คุยตัวเราไปดิฉันจะมาจะมาตัดแล้วอันนี้แม่ดิฉัน เสร็จแล้วบ้างเลยเดี๋ยววันนี้จะไปดูเชียงเขาเลยเลือกสาวเดี๋ยวอุ้งรีจะมาเรียนสั่งเอาทำไมชวนมาจะมาอเมริกันมาสิจะมาชวนเขาไม่ยอมยอมเปลี่ยนเอาตัวรู้ด้วยสิชายาเราเอาดูบีบีมาจะมาเดี๋ยวอุ้งรีฟังดูมันเป็น จะมาเข้าใจอะไรสิจะมาทำว่าเท่าไหร่จะสั่งมาจะมาไปเฉยๆโอ้ลูกเดียร์ปุ๊บจะเส้นอะไรอยู่ ที่นี่เนี่ยที่ดันที่น้องที่ลายที่นี่เลยจะมาเที่ยวมีแค่จะมาออกมาเลยวะมาเลยวะเนี่ยคุณจะมาเลยวะอ๋อคุณว่าเลยเออจะมาจะมาส่งเราหลายเงี้ยคุณว่าเนี่ยอีกแค่ไหนมาจะอีกแค่ไหนมาเลย
我还没回来，这。今天还有准备工作。嗯。还有一点点事情，你妈的，这下过月是不要骗了，还有工作在做，先要，先要，还别想别的，我没有。 这个亲戚老怎么无聊的话了？那要弄他的心来，知道吗？